အောင်လုံးပါလီစောပါဒီနေ့ကတော့2024ခုနှစ်မေလဆိုင်ရာဖြစ်ပါတယ်တကယ်ဒီခုနောက်နေရာလေဒီကတော့ဟာဘုဒ္ဓရုံနေကဆက်လျှော်လာခဲ့တဲ့ဖြစ်ပါတယ်ဘုဒ္ဓရုံနေကကြပါကမ်ဘရွန်အလီရှောရောနာအလာဘာကျောင်းတော်ဒီကနေ့ဆက်လျှော်လာတဲ့မွတ်စလင်ပြည်သူတွေဖြစ်ပါတယ်တကယ်ဒီခုတော့ဟာစိတ်ကိုစီအောင်တဲ့ဒီလိုအောင်တဲ့ဒီမှာနာခရှိတဲ့တော့ဒီကနေ့ကျောင်းမွတ်စလင်ဝတီကိုလာလာကနေပြေးခဲ့လို့ဆိုတော့ဒီမွတ်စလင်ပြည်သူတွေကလာလာကနေပြေးခဲ့တဲ့ကိုပြောင်းလဲလို့ကျောင်းဝတီကလည်းလာလာကနေပြေးပေါက်ခွင့်လို့ဆိုတော့အဲထော်ပြလာခဲ့တဲ့လူတွေဖြစ်ပါတယ်အဲရောက်ထော်ပြလာခဲ့တဲ့လူတွေကိုကျွန်တော်တို့နာရခတဲ့ဒုက္ခနေပြီးခဲ့ကိုကြီးပြေကဘုကိုကြီးကတော့ပြေပါတယ်ထောင်းလုံးသားလေးကြောပါဒေလူတီကတော့ဘူဒီရုံနဲ့ကြာပါကင်မရာလုံးလုံးဒီနေ့အလေးရှောင်းကျောင်းရောကသိချော်လာခဲ့တဲ့မွတ်စလင်ပြည်သူကြီးဖြစ်ပါတယ်။ဒါကဗမာစိတ်တက်ကဆိုကျောင်းမွတ်စလင်ဝတီခေါင်းတော့လာလာကနေပိတ်လို့ဒီလူတွေနေပြီးခေါင်းရင်းနဲ့ဖော်ပြလိုက်တာဖြစ်ပါတယ်။ကျောင်းဖော်ပြလိုက်တဲ့လူတွေကတော့ကျွန်တော်တို့အားရတဲ့တူပါအဲပေါ်ဆောင်ပေးပါရစေ။ကျောင်းမတရားရှာတော့ကျောင်းမတွေကလာလို့တော့လူတွေကိုဝါကျဝါကျမတိကိုကိုကြည့်ပေးအဲကိုကြည့်ပေးခေပုတ်ပေးရရပါဆောင်ရနေပါလေ။ဒါကဒီလူကြီးကတော့ကရမအဲဘာကိုသွားဟောပြီးကအထောင်းနေရာကိုစိတ်ပြီးလျှော်လာခဲ့တဲ့လူကြီးဖြစ်ပါတယ်။ဘာမှစိတ်တက်ကတော့လာနာကြီးနဲ့ဆမ်မရပိတ်နေပါတယ်။အခုလေးတော့ပိတ်နေပါတယ်လာနာကြီးနဲ့။ရဘုံဒီဗီယိုဖရိုင်းနေရှင်တော့မလေးတော့လာနာကြီးပိတ်တဲ့နေ့ကိုကြောက်နေရပါတယ်။